ပကံရဲ့နေထွက်ချိန်တွေဟာအရန်ကိုလာပါတယ်လို့ပကံနေဝင်ချိန်တွေဟာလည်းဘလို့မှကြည့်မဝတဲ့ပကြီးကားတစ်ချက်ကိုကြည့်နေရတယ်လို့ပဲတိတ်ကိုလွမ်းမိုးပဲကောင်းပါတယ်လူတိုင်းရဲ့ရင်ထဲမှာဘယ်တော့မှမမိရတဲ့မြို့တမျိုးဆိုတာလူတိုင်းမှာရှိကြစမြဲပါအဲ့လိုပါပဲကျမရဲ့ရင်ထဲမှာလည်းအမတ်တရားတွေအများကြီးနဲ့မမိရတဲ့မြို့လေးတစ်မြို့ကိုပြပါဆိုရင်ပကံမြို့လေးကိုပြရမှာပဲဖြစ်ပါတယ်အချင်းချင်းသွားတော့လေအလွမ်းမပြေတယ်လို့ခံစားရပြီးခဏခဏသွားခြင်းနဲ့မြို့လေးတမျိုးကိုပြပါဆိုရင်လေပကံမျိုးလေးကိုပဲပြရမှာဖြစ်ပါတယ်ပကံရဲ့လွမ်းမောစရာနေထွက်နေဝင်ခြင်းတွေဟာလေအရန်ကိုမိမိရတဲ့အခြေကားတစ်ချက်ကြည့်နေရတယ်လို့လွမ်းမောစီပါတယ်ဒါကြောင့်မို့လို့ပကံကိုအမြဲတမ်းသွားခြင်းနဲ့မြို့လေးတမျိုးအဖြစ်မှတ်တမ်းတင်ထားပါတယ်ချီရတဲ့လူတွေရောမြို့လေးကိုသွားခြင်းတမျိုးဆိုတာပြန်ပြေးကြပါတော့